မင်္ဂလာနေနိုင်ခင်ပါခင်ဗျာမေလာ6ရက်နေ့မနက်ခင်းသတင်းများကိုတိုင်းထုတ်တင်ဆက်မှုစတင်တော့မှာဖြစ်ပါတယ်ဒီနေ့မှာတင်ဆက်ပေးသွားမယ့်ပြည်တွင်းနိုင်ငံကနေအာသာသတင်းတွေမှာဆိုရင်တော့မော်ရမြို့ပြည်သူစေဝန်ကြီးမှာခွေးဥကာဝေးသေးမရှိတဲ့ကိစ္စကိုစကိုင်းတိုင်းဒေသကြီးလွှတ်တော်မှာမေးခွန်းမေးတယ်ဆိုတဲ့သတင်း2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်59စာလုံးအားကာဝေးစောင့်ရှောက်ရေးနဲ့ပုံမှန်261အားပြင်ဆင်ပေးရေးဆန္ဒထုတ်ဖော်ပွဲရောင်မြို့မှာပြုလုပ်တယ်ဆိုတဲ့သတင်းကနော်ကြီးပဲလီဟိုတယ်မိလာမှုမှာမိသက်ရင်တည်ဆုံခဲ့တဲ့ရွှေပြည်သားမျိုးနွယ်မိသက်ဦးစီးမှုဦးကျော်စွာလည်းဟာစွမ်းဆောင်ရည်မှုဆိုင်ရာရဲတူရင်တစိုက်ရှိမြင်နေဆိုတဲ့တွင်ညရီပြည်ဆိုင်ရာဝင်ထွက်ဂိမ်းမှလေးလအတွင်းကဘာလက်ခီးသွားတောင်းကျော်ဝင်ရောက်လည်ပတ်ခဲ့တယ်ဆိုတဲ့တွင်တီးလင်္ကာမှာဘုံခွဲတိုက်ခိုက်မှုတွေဖြစ်ပွားပြီးတဲ့နောက်အစ္စလာမစ်တရားဟောဆရာတွေအပါအဝင်နိုင်ငံသား600ကိုနိုင်ငံတော်တွင်မှနှင်ထုတ်ထားတယ်ဆိုတဲ့တွင်ဆယ်နှစ်အတွင်းမှာအီယာမချူသိန်းတခုကဘာမင်းနဲ့နီကတ်စွာဖြတ်တန်းလိုက်မယ်လို့နာဆာခန့်မှန်းနေဆိုတဲ့သတင်းချန်ပီယံလိဝင်ခွင့်ဆုံးရှုံးခဲ့တဲ့မန်ယူအဆင့်3ရောက်လာတဲ့ချဲလ်စီနဲ့ပြိုင်ဘက်များအားနည်းချိန်မှာခွင့်ရမယူနိုင်ခဲ့တဲ့အာဆင်နယ်အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမအဦးဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့မော်ရွာမြို့ပြည်သူ့စေဝန်ကြီးမှာခွေယူကာဝယ်ဈေးမရှိတဲ့ကိစ္စကိုစကိုင်းတိုင်းဒေသကြီးလွတ်တော်မှာမေးခွန်းမေးမြန်းနေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်စကရဏဒီသားကြီးမုံရမျိုးပြည်သူစေုံကြီးမှာခွေယူကာဝယ်ဈေးမရှိတဲ့ကိစ္စနဲ့ပတ်သက်ပြီးတိုင်းဒေသကြီးလွတ်တော်မှာမုံရမျိုးနယ်မဲဆန္ဒနယ်မြေအမှတ်နှစ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဒေါ်မာကြီးကမေးခွန်းမေးမြန်းခဲ့တယ်လို့သိရပါဗျ။ဒုတိယကြိမ်စကိုင်းတိုင်းဒေသကြီးလွတ်တော်18ကြိမ်မြောက်ပုံမှန်အစည်းအဝေးဆက်ထမမြောက်နေမှာမုံရပြည်သူစေုံကြီးမှာခွေယူကာဝယ်ဈေးမပြတ်လက်စေဖို့အခုထက်ပိုမိုကောင်းမွန်တဲ့အစီအမံတွေစီစဉ်ဆောင်ရွက်ပေးဖို့အစီအစဉ်ရှိမရှိသိလို့ကြောင်းဒေါ်မာကြီးကမေးခွန်းမေးမြန်းခဲ့တာဖြစ်ပါတယ်။လာစစ်ကိုရေးတယ်ကဘဝရောအားကြီးစေတယ်လူကြီးတွေကလည်းရပ်နေစေတော့ပေးလိုက်တယ်ရတာရှိတယ်။ဘာလို့လဲပြရမလဲ။အရာကြီးကတော့တက်တယ်ရတာရှိတယ်။ဘာလို့လဲဘဝကြီးစေတယ်ပေးလိုက်ပါစေတယ်လို့နေမှာတိမောက်ကလည်းတို့နာနေတယ်။ကျန်တယ်လို့အားနေပြီးတော့ဘာချမ်းလဲ။အချိန်ကြီးရောက်လာတာကတော့တို့နာနေတယ်ရှိတယ်။တို့ဒီမုံရမြို့ပြည်သူစေယုံကြီးအနေနဲ့ ARV, Antiravis Vaccine နဲ့ RNG, Ravis Immunoglobulin ခွေးရူပြန်ကာကွယ်ဆေးနှစ်မျိုးကိုတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကနေထုတ်ယူပြီးထိုးပေးလျက်ရှိရလို့စကိုင်းတိုင်းဒေသကြီးအစိုးရဖွဲ့ဝင်လူမှုရေးဝန်ကြီးဒေါက်တာဇော်ဝင်းကအခုလိုပြန်လည်ဖြေကြားခဲ့ပါတယ်စကိုင်းတိုင်းဒေသကြီးမုံရွာမြို့မှာ2018ခုနှစ်အတွင်းကခွေးယူကိုက်ခံခဲ့ရတဲ့လူနာပေါင်း20ကျော်ရှိပြီးအဲ့ဒီထဲကမှခွေးယူကိုက်ခံရကဒဏ်ရာပြင်းထန်တဲ့လူနာတွေလည်းရှိခဲ့တယ်လို့သိရပါဗျ။ဆက်လက်ပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်59စာလုံးအားကာကွယ်စောင့်ရှောက်ရေးနဲ့ပုံမှန်261အားပြင်ဆင်ပေးရေးဆန္ဒထုတ်ဖော်ပွဲရန်ကုန်မြို့မှာပြုလုပ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။2008ဖွဲ့စည်းပုံအခြေခံဥပဒေ59စာလုံးအားကာကွယ်စောင့်ရှောက်ရေးနဲ့ပုံမှန်261အားပြင်ဆင်ပေးဆန္ဒထုတ်ဖော်ပွဲကိုမေလ9ရက်နေ့ညနေပိုင်းကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။အဆိုပါဆန္ဒထုတ်ဖော်ပွဲကိုမိုးလဲ3နာရီခွဲခန့်ကစတင်ပြီးဗန်းမြို့နယ်ရေခဲဆိုင်မှတ်တိုင်မှာကဘာကြီးဖျားလန်းတိုင်းအဲဒီကနေတဆင့်ဒဂုံမြို့နယ်အလံပြဖျားလန်းတိုင်းကနေကြော်ရသားမြို့နယ်မှာဗန်ဒူလပန်းချင်ရှိထီလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ပြီးပန်းချင်ရှိမှဆန္ဒထုတ်ဖော်မှုနဲ့ပတ်သက်ပြီးဟောပြောမှုများပြုလုပ်ခဲ့ကြပါတယ်။အဲဒီဆန္ဒထုတ်ဖော်ပွဲကိုမြို့သားရေးတပ်ပေါင်းစုရန်ကုန်ကဥဆောင်ပြုလုပ်ခဲ့ခြင်းဖြစ်တယ်လို့လည်းသိရပါတယ်။အဆိုပါဆန္ဒထုတ်ဖော်ပွဲမှာဆရာတော်ဦးရတူဟောပြောနေစဉ်မြို့သားတအူးနဲ့ဆန္ဒထုတ်ဖော်ပွဲမှာပါဝင်သူများတွန်းထိုးကပြိပခဖြစ်ပွားခဲ့ပြီးအဲဒီအမျိုးသားကိုကြာရာမျိုးနဲ့ရဲတပ်ဖွဲ့ကဖမ်းဆီးသွားခဲ့လို့သိရပါတယ်။ဆန္ဒထုတ်ဖော်သူများနဲ့ပြိပခဖြစ်ပွားခဲ့တဲ့အမျိုးသားဟာတွန်းထိုးမှုတွေဖြစ်ပွားပြီးရင်နောက်စုလေစည်တီတော်အားပတ်၍ထွက်ပြေးသွားရာဆန္ဒထုတ်ဖော်သူများထဲမှအမျိုးသားတချို့ကလိုက်လံဖမ်းဆီးခဲ့ကြပါတယ်။အဲဒီနောက်ထွက်ပြေးသွားတဲ့အမျိုးသားကို33နှစ်မှရဲတပ်ဖွဲ့ဝင်များကလက်ထိတ်ခတ်ဖမ်းဆီးထိန်းသိမ်းခဲ့တယ်လို့လည်းသိရပါတယ်။ဒီကနေ့လူထုဆန္ဒထုတ်ဖော်ပွဲမှာပါဝင်သူတွေဟာပုံမှန်59အားကာကွယ်စောင့်ရှောက်ပြီးပုံမှန်261အားဥပဒေနဲ့အညီပြင်ဆင်ရေးဖွဲ့စည်းပုံအခြေခံဥပဒေအားဥပဒေနဲ့အညီပြင်ဆင်ရေးစာသားပါပန်းတိုင်းတွေကိုကန်ဆောင်ပြီးချီတက်ဆန္ဒထုတ်ဖော်ခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ကံတော်ကြီးပဲလေးဟိုတယ်မီလာမှုမှာမီးငြိမ်းတိုက်ရင်တည်ဆုံခဲ့တဲ့
Shui bida mu ne mi da uzi mu ujo zwa liha. Swan sa yin mu sa yin ye turin tse chi mi ne swet ringo tin sa peji maare. Natao sa kuna kune auto bala sa kue ni ga apche poa kere. Kano yi peli hote mi la mu ma mi nye ta yin. Ugao na yin a shi ga tau la cho cha se ku ta mu khan yuye te saun kere. Shui bida mu ne mi da uzi mu ujo zwa lingo. Mi la ngay ni ma pilo de. Kuna sa tau ni miyak nama na ngay mi da trapo ni khan na ma. Ye turin tse chi mi an na nge maare. ဈေးချင်းမြင့်အနံမှာတော့ပြည်ထရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်ဆွေကချီးမြှင့်ခဲ့ပြီးရွှေပြည်သားမျိုးနယ်မိသက်ဦးစီးမှုဦးကျော်စွာလင်ကိုစားဇနီးဖြစ်သူမှဆုတဆိတ်လက်ခံရယူခဲ့ပါတယ်။80တုံးမြောက်မြန်မာနိုင်ငံမိသက်တပ်ဖွဲ့နှင့်ခန္ဓာမှာပြည်ထရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်ဆွေမှာစွမ်းဆောင်မှုဆိုင်ရာရ
နိုင်ခဲ့ပါတယ်။2019ခုနှစ်အောက်တိုဘာလ19ရက်နေ့ကကနော်ဤပဲလီဟိုတယ်မိလောင်ကျွမ်းမှုမှာမိသက်ရင်စေလွှတ်မှုအဆင့် level 5သတ်မှတ်ပြီးမိသက်ကအဆီး80နဲ့ငြိမ်းသက်ခဲ့ရပြီးနိုင်ငံသားအပါဝင်2ဦးသေဆုံးခဲ့ပါတယ်။မိငြိမ်းသက်အမှာပါဝင်တဲ့ရွှေပြည်သာမြို့နယ်မိသက်ဦးစီးမှုဦးကျော်စွာလင်းဟာဦးကောင်းထံရရှိခဲ့ပြီး3နာကျော်ဆေးကုသမှုခံယူရင်သေဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ညရီပီပီဆိုင်ရာဝင်ထွက်ကိမလေးလာတွင်ကဘာလက်ခီးသွာ1000ကျော်ဝင်ရောက်လှည့်ပတ်ခဲ့တဲ့ဆွဲတဲ့ရင်ကိုတင်ဆက်ပေးကြပါတယ်။ထိုင်းမြန်မာနယ်စပ်ညရီပီပီဆိုင်ရာဝင်ထွက်ကိမတတိယနိုင်ငံသားကဘာလက်ခီးသွာတွေဟာလေးလာတာကာလာတွင်1389ဦးဝင်ရောက်လှည့်ပတ်ခဲ့တယ်လို့သိရပါတယ်။နှစ်တကူပွဲတော်အကြိုကာလဖြစ်တဲ့မလမှာနိုင်ငံသားဝင်ရောက်မှုအများဆုံးဖြစ်တယ်လို့သိရပါတယ်။ဇန်နဝါရီလမှာ2443ဖေဖော်ဝါရီလမှာ2162ဦးဝင်ရောက်ခဲ့ပြီးနှစ်တကူပွဲတော်ကာလဧပြီလမှာနိုင်ငံသားဝင်ရောက်မှုအ ਨੇ ဆုံးဖြစ်က2150ဦးဝင်ရောက်လဲပတ်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မြောက်ရီနယ်စပ်ကိမထိုင်းနိုင်ငံဘက်သို့ပြန်လည်ထွက်ခွာသူနိုင်ငံသားများမှာလေးလအတွင်း8582ဦးရှိခဲ့တယ်လို့သိရပါတယ်။ပတ်စပို့ဗီဇာနဲ့ထိုင်းနိုင်ငံဘက်သို့ဝင်ရောက်လဲပတ်တဲ့မြန်မာနိုင်ငံသားတွေမှာလေးလအတွင်း6955ဦးရှိခဲ့ပေမဲ့မြန်မာနိုင်ငံဘက်သို့ပြန်လည်ဝင်ရောက်လဲပတ်တဲ့ထိုင်းနိုင်ငံသားတွေမှာလေးလအတွင်း2289ဦးသာရှိခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံဘက်သို့အလဲဗီဇာနဲ့တွားရောက်လဲပတ်ခဲ့သူမြန်မာနိုင်ငံသားများလေးလအတွင်း6500ကျော်ရှိခဲ့ပြီးပြန်လည်ဝင်ရောက်လာသူမှာ9000ကျော်သာရှိတယ်လို့သိရပါတယ်။အလဲဗီဇာနဲ့ထိုင်းနိုင်ငံသို့တွားရောက်လဲပတ်ကြတော့လဲသတ်မှတ်ရက်တွင်ပြန်လည်ခြင်းမရှိဘဲအလုပ်ဝင်ရောက်လုပ်ကိုင်ကြသူများမှာထိုင်းနိုင်ငံဘက်မှမကြာခဏဖမ်းဆီးခံရတယ်လို့သိရပါတယ်။မြောက်ဤနေဆက်ကိမတစင်ကဘာလဲခီးသွာဝင်ထွက်လဲပတ်နိုင်ရန်အတွက်ပြည်ပဆိုင်ရာဝင်ထွက်ပေါက်ဖြစ်2013ခုနှစ်ဩဂုတ်လ28ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပြီးမြန်မာထိုင်းနဲ့တတိယနိုင်ငံသားများဗီဇာမရှိသောပတ်စပို့စာအုပ်နဲ့ဝင်ထွက်လဲပတ်လျက်ရှိရာဖြစ်ပါတယ်။ယခုကကမ္ဘာလဲခီးသွားများဗီဇာခြောက်ထားမှုကိုအွန်လိုင်းမှခြောက်ထားပြီး e-visa ဖြင့်ဝင်ရောက်လဲပတ်သူများရှိတယ်လို့သိရပါတယ်။နိုင်ငံသားတွေများကိုဆက်လက်တင်ဆက်ပေးသွားမှာမယ်။ဒီလင်ကာမှာဘုံခွဲတိုက်ခတ်မှုတွေဖြစ်ပွားပြီးနောက်အစ္စလာမစ်တရားဟောဆရာတွေပါဝင်နိုင်ငံသား600ကျော်ကိုနိုင်ငံအတွင်းမှနှင်ထုတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒီလင်္ကာမှာပြီးခဲ့တဲ့လကဘုံခွဲတိုက်ခိုက်မှုတွေဖြစ်ပွားပြီးနောက်အစ္စလာမစ်ဘာသာရေးဆရာ200နီးပါးအပါအဝင်နိုင်ငံသား600ကျော်ကိုနှင်ထုတ်ထားပါတယ်။မေလ9ရက်နေ့မှာပြည်ထောင်ဝင်ကြီးဘာဂျီရတ်အဖေဝါဒီနာအဆိုအရတရားဟောဆရာတွေဟာနိုင်ငံနှင်းကိုတရားဝင်ရောက်ရှိလာတာဖြစ်ပေမဲ့တိုက်ခိုက်မှုဖြစ်ပြီးတဲ့နောက်စစ်ဆေးမှုတွေအရဗီဇာကျော်နေကြပြီဖြစ်တဲ့အတွက်ထံရိုက်ပြီးနိုင်ငံကနေပြန်လွှတ်လိုက်တာလို့သိရပါတယ်။နိုင်ငံရဲ့လက်ရှိအခြေအနေအရဗီဇာစနစ်ကိုပြန်ဆန်းစစ်ပြီးဘာသာရေးဆရာတွေကိုဗီဇာတင်းကျပ်မှုတွေလုပ်ဖို့ဆုံးဖြတ်လိုက်တာဖြစ်ကြောင်းလည်းဝင်ကြီးကပြောပါရယ်။ဘယ်နိုင်ငံသားတွေကိုနှင်ထုတ်ခဲ့တယ်လဲဆိုတာဝင်ကြီးကမဖော်ပြခဲ့ပေမယ့်ဗီဇာကျော်နေတဲ့နိုင်ငံသားအများစုဟာဘင်္ဂလားဒေ့ရှ်၊အိန္ဒိယ၊မော်လ်ဒိုက်နဲ့ပါကစ္စတန်တို့ကဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။ခရီးရန်ရဲ့ Easter Sunday ပွဲတော်နေ့ဖြစ်တဲ့ April 22ရက်နေ့ကသီရိလင်္ကာမှာရှိတဲ့ဘုရားရှိခိုးကျောင်း3ကျောင်းနဲ့ဟိုတယ်3ခုအပါအဝင်208ခုမှာဘုံးပေါက်ကွဲမှုတွေဖြစ်ပြီးသေဆုံးသူ259ဦးဒဏ်ရာရသူ900နီးပါးရှိခဲ့ပါတယ်။အဆိုရကတော့ IS သစ္စာကန် NTJ ပြည်ရင်း Islamic အဖွဲ့ရဲ့လက်ချက်လို့တွက်ချက်ထားပြီးတိုက်ခိုက်မှုတွေကို Island ဘာသာရေးခေါင်းဆောင်တို့ကဥဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ဆယ်နှစ်အတွင်းမှာအီယာမဂျိုဒိန်တို့ခုကဘာမင်းနဲ့နီးကပ်စွာဖျက်ဆီးနိုင်မယ်လို့ NASA ခန့်မှန်းနေဆွဲတဲ့ရင်ကိုတင်ဆက်ပေးကြပါမယ်။99,942 above face လို့မြည်ရတဲ့အီယာမဂျိုဒိန်တို့ခုဟာဆယ်နှစ်အတွင်းမှာကဘာမင်းနဲ့နီးကပ်စွာဖျက်ဆီးနိုင်မယ်လို့ American Agatha Agency NASA ကလက်တလုံးမှာကြေညာထားပါတယ်။အေဂျင့်နဲ့ဆိုတဲ့ဘာဖြစ်တဲ့ A4V နာမည်ကိုမဲ့ခေါ်ထားတာဖြစ်ပြီးအဲ့ဒီဂျိုဒိန်ဟာ2029ခုနှစ် April 13ရက်နေ့တောက်ကြနေ့မှာကဘာမင်းနဲ့ကြောင်းမတ်ဖွယ်နီးကပ်လာနိုင်မယ်လို့ NASA ကနေနောက်ဆုံးထုတ်ပြန်တဲ့အချက်အလက်တွေမှာဖော်ပြထားပါတယ်။ဒါပေမဲ့ကမ္ဘာမျက်နှာပြင်ကနေကီလိုမီတာ
ตรงนั้นจะทำไม่อาพีไม่มองตัวเองกูร้องจะลองมาพิจารณาพิจารณาด้วยใช้บุญเสียมาชีบุรุษที่ยาวไปที่โลกเอามาอยากวิธีกับบ้านนี้นี่ก็แค่พิจารณาหาตัวกูชาวบ้านด้วยบ้านของเราที่เป็นปัญญาชนิดนี้เนี่ยอีโฟฟิสเซียยูเอสอาปงเดรนพูดสีบุญเนี่ยที่นายเตรียมไปกูบ้านนี่ก็ลีลาในเมื่อคุณเลี้ยงยาเลี้ยงเมลูน่าสากับเยาวัยไม่กันนักวิราปัญญาชนิดก็นั่งเล่นกันมาอีโฟฟิสเซียยูเอสอา ไม่กันนักวิราปัญญาชนิดก็นั่งเล่นกันมาอีโฟฟิสเซียยูเอสอาปงเดรนพูดสีบุญเนี่ยที่นายเตรียมไปกูบ้านนี่ก็ลีลาในเมื่อคุณเลี้ยงยาเลี้ยงเมลูน่าสากับเยาวัยไม่กันนักวิราปัญญาชนิดก็นั่งเล่นกันมาอีโฟฟิสเซียยูเอสอาปงเดรนพูดสีบุญเนี่ยที่นายเตรียมไปกูบ้านนี่ก็ลีลาในเมื่อคุณเลี้ยงยาเลี้ยงเมลูน่าสากับเยาวัยไม่กันนักวิราปัญญาชนิดก็นั่งเล่นกันมาอีโฟฟิสเซียยูเอสอาปงเดรนพูดสีบุญเนี่ยที่นายเตรียมไปกูบ้านนี่ก็
ကျွန်တော်တို့ရဲ့အနိုင်ယူကမပေးကြရဲ့အစင်သုံးနေရာကိုတန်လန်းနိုင်ခဲ့ပြီမဲ့မန်ချက်စတာယူနိုက်တက်တင်ကတော့တန်ဆင်းသွားပြီဖြစ်တဲ့ဟာတာဖီတင်းကိုတည်ကျခဲ့တာကြောင့်ချန်ပီယံလိဂ်ဝင်ငွေဆုံးရှုံးခဲ့ပြီးအာဆင်နယ်တင်းကလည်းအင်ဝင်းမှာဘရိုက်တန်တင်းကိုတည်ရတတ်တာရယူနိုင်ခဲ့ပါတယ်ချယ်ဆီတင်းကစားရခက်တဲ့ဝက်ဖို့တင်းကိုဒုတိယပိုင်းကိုရီနဲ့သုံးခုပြနိုင်ခဲ့တာ
ခဲ့ပါတယ်။နီးပြစာတွေကအိမ်ဝင်းပွဲစဉ်မှာလူဆုံးထုတ်ကစားခဲ့တာဖြစ်ပြီးချန်ပီယံလိဂ်ဝင်ခွင့်အတွက်အဓိကအားပြိုင်နေရတဲ့စပါတင်ရှုံးပွဲတွေ့ထားချိန်မှာချယ်ဆီတင်းအနိုင်ရခဲ့တာကပိုပြီးစိတ်ကျေနပ်စရာဖြစ်ခဲ့ပါတယ်။ချယ်ဆီတင်းရဲ့နိုင်ပွဲမှာအဓိကခြေစမ်းပြသူကတော့တောင်မန်ကစားသမားဟာဇက်ဖြစ်ပြီးဟာဇတ်ကဒီနေ့ပွဲမှာကိုယ်သွင်းနိုင်ခြင်းမရှိပေမဲ့ပွဲချိန်48မိနစ်နဲ့52မိနစ်တွေမှာလော့တက်ချီနက်စ်ဒေးဗစ်လူးဝစ်တို့သွင်းခဲ့တဲ့ဂိုးနှစ်ဂိုးကိုတော့ဖန်တီးပေးနိုင်ခဲ့ပါတယ်။အဲ့ဒီဂိုးဖန်တီးမှုနှစ်ချိန်ကြောင့်လက်ရှိရာသီပရီးမီးယားလိမှာဟာဇတ်ရဲ့ဂိုးဖန်တီးမှုက15ချိန်အထိရှိခဲ့ပြီးဥရောပဒိတ်တန်းလိ9ခုမှာလည်းအများဆုံးအရေးအတွက်ဖြစ်ခဲ့ပါတယ်။ချဲစီတင်းတို့နောက်ဆုံးဂိုးကိုတော့ပွဲချိန်85မိနစ်မှာဟီကွာရင်ကသွင်းယူပေးခဲ့တာဖြစ်ပါတယ်။ချဲစီတင်းဟာဒီနိုင်ပွဲကြောင့်အဆင့်သုံးနေရာကိုရရှိလာခဲ့ပြီးချန်ပီယံလိဝင်ခွင့်အတွက်အချိန်ကောင်းကိုပိုင်ဆိုင်နိုင်ခဲ့ပါတယ်။ချန်ပီယံလိဝင်ခွင့်အတွက်မျှော်လင့်ချက်နည်းငယ်ရှိနေတဲ့မန်ချက်စတာယူနိုက်တက်တင်ကတော့တန်းစင်းသွားပြီဖြစ်တဲ့ဟက်တာဗီတင်းနဲ့ကစားရပါမယ်လေ။အခွင့်အရေးမရယူနိုင်ခဲ့ပဲတေးရလက်တာရယူနိုင်ခဲ့တာကြောင့်ချန်ပီယံလိဝင်ခွင့်ဆုံးရှုံးခဲ့ရပါတယ်။နှစ်သင်းစလုံးကနိုင်လူစိတ်နဲ့ပါခဲ့ပြီးကစားကွက်အရကလည်းပွဲကပြင်းစရာကောင်းခဲ့ပါတယ်။တန်းစင်းမိသားဟက်တာဗီတင်းကဒီပွဲစဉ်ပေါ်မှာအာရုံစူးစိုက်မှုညှော်နေခဲ့တာကပြောစရာမဟုတ်ပေမဲ့ချန်ပီယံလိဝင်ခွင့်မျောလင်းချက်လက်ကျန်ရှိနေတဲ့ယူရန်တဲ့အသင်းကဒီနေ့ပွဲစဉ်ပေါ်မှာပေါ်ပေါ်ရွရွကစားခဲ့တာကအံ့ဩဖို့ကောင်းခဲ့ပါတယ်။ဟာရာဗီတင်းရဲ့တုတ်ပြန်ကစားပုံကရင်ခုန်စရာအသိမရှိခဲ့ပဲအသင်းကြီးဖြစ်တဲ့ယူနိုက်တက်ကလည်းထိရောက်အောင်ထိုးဖောက်ကစားနိုင်ခဲ့ခြင်းမရှိပါဘူး။ယူနိုက်တက်အတွက်ဦးဆောင်ကိုကိုပွဲချိန်10မိနစ်မှာတော်မီနီကသွင်းယူပေးခဲ့ပြီးဟာရာဗီတင်းအတွက်ချေပါကိုတော့ပွဲချိန်60မိနစ်မှာတောင်မန်ကစားသမားအန်ဗန်ဇာကသွင်းယူပေးခဲ့ပါတယ်။အာဆင်နယ်အသင်းကတော့ပရတန်အသင်းကိုတည်ရတာကစားနိုင်ခဲ့တာကြောင့်ချန်ပီယံလိဝင်ခွင့်နဲ့လွဲချော်မဲ့အခြေအနေနဲ့ရင်ဆိုင်နေရပြီပဲဖြစ်ပါတယ်။နောက်ပိုင်းပွဲစဉ်ဒီမှာရလဒ်ပိုင်ဇက်တိုက်ဆူရလာတဲ့အာဆင်နယ်အသင်းဟာမနေ့ကပွဲမှာလည်းစိတ်ပြတ်ဖို့ခြေစမ်းမျိုးကိုပြသခဲ့ပြီးပြန်ဘက်ပရတန်ကိုအသာစီးရယူအောင်မကစားနိုင်ခဲ့ပါဘူး။အာဆင်နယ်အသင်းတို့ဦးဆောင်ကိုပွဲချိန်6မိနစ်မှာအူဘာမီယန်ကပနန်ဒီကနေတဆင့်သွင်းယူပေးခဲ့ပြီးပရတန်အတွက်ချေပါကိုလည်းပနန်ဒီကနေတဆင့်တိုက်စစ်မှုမာရီကသွင်းယူပေးခဲ့ပါတယ်။မနေ့ကပွဲမှာတည်ရတမတ်လာရရှိခဲ့တာကြောင့်အာဆင်နယ်အသင်းဟာယာတိပိတ်ပွဲစဉ်မှာပြန်ဘက်စပါတင်ရှုံးနှင်းဖို့လိုအပ်တယ်လို့သူတို့ကိုယ်တိုင်ကလည်းပြန်ဘက်ကိုကိုမင်းများသွင်းယူဖို့လိုအပ်နေပြီပဲဖြစ်ပါတယ်။ level တိုင်းမနေ့ကင်းတဲ့နေ့ကိုဒါရိုက်တိုင်းတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။မင်္ဂလာရှိတဲ့မနေ့ကင်းလေးဖြစ်ပါစေ။